မင်္ဂလာပါရှင် data news agency ရဲ့ဒီဇင်ဘာလ9ရက်နေ့သတင်းအစီအစဉ်ကိုရှင်းစားကြပါပါ။နေပြည်တော်ကဒေါ ን ဆန်းစုကြည်ရဲ့နေအိမ်မှာဆီဥစုကဥခင်ကြီးဝင်ရောက်နေထိုင်နေတဲ့ဆိုတဲ့သတင်းမြန်မာနာသိဥစုနဲ့ပတ်သက်ပြီးကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်းရဲ့ချိလန်းတွေဟာအာဆီယံနဲ့မှသဘောတူကွဲလွဲမှုတွေဟို့ပို့ဆိုးနေနိုင်တယ်ဆိုတဲ့သတင်းမိသက်တဖွဲ့ဝင်တွေရဲ့ဇနီးခင်ပွန်းအ미စင်းတွေတောင်းခံနေတယ်ဆိုတဲ့သတင်းနဲ့ ဆိုတဲ့ထက်စူလာနေတဲ့မြမအေးအခြေအနေအမေရိကန်နိုင်ငံသားကြီးဝင်ကြီးရဲ့အာဆီယံ၃နိုင်ငံခီးစဉ်မှာအ धिक ဆွေးနွေးမယ်ဆိုတဲ့သတင်းတွေအပြင်နောက်ဆုံးရနိုင်ငံတကာအာက္ကစားနဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ချစ်မထထထရောင်းမှာနိုင်ငံတော်အတိုင်းအမြတ်ပတ်ကောဒေါအောင်စန်းစုကြီးရဲ့နေပြည်တော်ခြံအမှတ်33နေအိမ်ကိုဆေယုစုခတ်ဝန်ကြီးဦးခင်ကြီးဝင်းရောက်နေထိုင်နေတယ်လို့နေပြည်တော်အတိုင်းအဝိုင်းသတင်းရင်းမြစ်တစ်ခုကပြောပါဗျာ ဒေါန်ဆန်းဆွချီနေထိုင်ကြတဲ့ခြံအမှတ်33ဟာညနန်းဘုံသားလန်းဇေယတ္တိရပ်ကွက်ဇဗူတိတိမြို့နယ်မှာတည်ရှိတာပါဖေဗူအရီ10ရက်နေ့စတက်ကအာနာသိမ့်ပြီးတဲ့နောက်ဒေါန်ဆန်းဆွချီကိုအဲ့ဒီနေအိမ်မှာပဲလာရောက်ဖမ်းဆီးထိမ့်သိမ်းခဲ့တာဖြစ်ပါတယ်လက်ရှိအချိန်ထိတော့ဒေါန်ဆန်းဆွချီကိုပဲနေရာမှာဖမ်းဆီးထိမ့်သိမ်းထားရဲဆိုတာကိုမသိရပဲရှိနေပါတယ် အနာတိတ်ဆိုးစုဟာနိုင်ငံတော်ဆီမအုတ်ချုပ်ရေးကောင်စီကိုဖွဲ့စည်းပြီးဝင်ကြီးတွေခန့်အပ်ခဲ့ပေမဲ့ပြီးခဲ့တဲ့ကာလတည်းဒေါအောင်ဆန်းစုကြည်ရဲ့ချက်အမှတ်33နေ့အိမ်မှာဘယ်သူမှလာရောက်နေထိုင်ကြတာမရှိပါဘူး။အာဆီယံလည်းကြဥက္ကဋ္ဌဖြစ်လာတော့မဲ့ကမ္ဘောဒီးယားဝင်ကြီးဂျိုဟွန်ဆန်းကမြန်မာနဲ့ပတ်သက်ပြီးအုတ်ချုပ်သူနဲ့ဆက်ဆံရေးကလွှဲလို့တခြားနည်းလမ်းမရှိဘူးလို့ပြီးခဲ့တဲ့ရက်ပိုင်းကပြောကြားခဲ့ပါဗျာ။ဒါပြင်အာဆီယံညီလာခံကိုမြန်မာစစ်ကောင်စားတက်ခွင့်ရှိတယ်လို့လည်းသူကဆိုပါဗျာ။ တဟာကမ္ဘောဒီးယားအနေနဲ့အာဆီယံမှာငြာချက်ကိုမြန်မာနိုင်ငံသိစရုပ်စုလိုက်နာဖို့အတွက်ဖိအားပေးဆက်စံနေခြင်းကိုရှော့ချမဲ့လက္ခဏာဖြစ်နိုင်မလားဆိုတဲ့သုံးသတ်ချက်တွေလဲထွက်ပေါ်လာပါတယ်။ဝန်ကြီးချုပ်ဟွန်ဆန်ရဲ့အခုလိုပြောဆိုမှုတွေဟာအာဆီယံထဲမှာမြန်မာနဲ့ပတ်သက်တဲ့သဘောထားကွဲလွဲမှုတွေဟုပေါ်ဆိုးနေတယ်လို့အမျိုးသားညညွေအစိုးရနိုင်ငံခြားရေးဒုဝန်ကြီးဦးမိုးဇော်ဦးကဒေတာည ्यू စေဂျင်စီကိုပြောပါတယ်။ကမ္ဘောဒီးယားဝန်ကြီးချုပ်ကမြန်မာပြည်ကိုသွားမယ်ဆိုပြီးတော့သတင်းကြရပါတယ်။အဲ့တော့ ကမ္ဘောဒီးယားဝန်ကြီးချုပ်တောင်းမယ်ဆိုလို့ရှင်တတိထအားမှာကညီမစီကောင်စီကိုတရားဝင်အသိမက်ပြုတယ်လို့မဖြစ်ဖို့တော့ဒါတတိထအားမှာဖြစ်ပါတယ်။နောက်ကမ္ဘောဒီးယားဝန်ကြီးချုပ်ပြောတာကတခြားရွေးချယ်စရာမရှိဘူးဆိုတော့သဘောပြောရတာလက်ရှိပါပဲ။အဲ့တော့အာဆီယံရဲ့အချက်ငါးချက်ပါတဲ့ဘုံသဘောတူညီချက်ထဲမှာတက်ဆိုင် debt to အလုံးနဲ့ထိတွေ့ပြီးတော့ဒါ เอ่อซาวญาโพษะ필요ตบอดตุตาระရှိပါတယ်အဲ့တော့မြန်မာပြည်အေးတဲ့ပတ်သက်တယ်ဆိုလို့ရှိရင်စစ်ကောင်စီတွေမကဘဲနဲ့တခြားသောအမျိုးကြည်တူရီအစိုးရအပါအဝင် CIA Beach စသဖြင့်เอ่อတိုင်းဒေသတော်လိုင်းတငံအဖွဲ့အစည်းတွေလည်းရှိပါတယ်အားလုံးน่ะထိတွေ့ဆက်ဆံပြီးတော့ဆောင်ဖို့လိုပါတယ်အဲ့အဲ့ဒီလို့မဟုတ်ဘဲနဲ့เอ่อစစ်ကောင်စီနဲ့ပဲထိတွေ့ဆက်ဆံပြီးတော့ ဆုံးပြမယ်ဆိုလို့ရှင်တော့မြန်မာပြည်နဲ့ပတ်သက်တဲ့အရေးကိစ္စကိုဒါဖြည့်ရှင်းနိုင်မှာမဟုတ်ဘူးဆိုတော့အတိတ်ကြပါရယ်။နောက်ပြီးတော့ဒီမြန်မာပြည်မှာလက်ရှိဖြစ်ပျက်နေတဲ့ခြေအနေတွေကိုလည်းတာထည့်သွင်းစဉ်းစားဖို့လိုပါရယ်။အခုဆိုရင်ဒါဒီအချမ်းဖတ်မှုတွေကစစ်ကောင်စီကမလျော့ပါတဲ့ပြင်ကိုပိုတော့မှဆိုးလာနေတာတွေ့ရပါရယ်။အတိတ်ပြချသေးခင်ကပဲဒါလူငယ်ကလေးတွေနိုင်ငံမျိုးမှာဆန္ဒပြတာကိုအနောက်ကနေ စကနာတိုက်တဲ့ကိสานမျိုးတွေနော်တကတ गाई တိုင်းစလင်းကြီးမျိုးတွေနဲ့မှာတာကျိုးတုပ်ပြီးတော့အရှင်လက်လက်မီးရှိုးတဲ့ကိစ္စဟိုဆော့တဲ့ဖြစ်ပေါ်တယ်ဒီလူခွင့်ချိုးဖောက်မှုဒီပုံမှုဆိုးဝါးတာတွေကိုတွေ့လာရတယ်အဲနောက်တကကျွန်တော်တို့ရဲ့ခေါင်းဆောင်လေးပေါ့နော်နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တပ္ပိုင်းဦးမြင့်သူတို့ကလည်းဒါဒီမတရားတဲ့အခြေပြစ်ရှိတဲ့ပုံမှန်လေးနဲ့ဆွဲချက်တင်ပြီးတော့ ထောင်ချရတဲ့ကိစ္စလေးລະလုတ်နေတယ်။အဲအဲ့လိုမျိုးလုတ်နေတဲ့အချိန်မှာဒါမြန်မာပြည်ကိုသွားပြီးတော့စစ်ကောင်စီကောင်းတော်တွေနဲ့တွေ့တယ်ဆိုတဲ့ကိစ္စကဖြစ်တင်လားမဖြစ်တင်ဘူးလား။အဲဒါတို့တော့စဉ်းစားဖို့လိုပါလိမ့်မယ်။နောက်လက်ရှိအဖြစ်ဆိုလို့ရှိရင်လေဒါအာဆီယံရဲ့အထူးကိုယ်စားလှယ်ဆိုတာဘရိုနိုင်းနိုင်ငံရဲ့ဒုတိယနိုင်ငံជាအေအီးဝီဂျီကတောင်းဆိုယူထားတာဖြစ်ပါတယ်။အဲ့တော့သူရဲ့တောင်းဆိုမှုသက်တမ်းကာလမပြီးဆုံးသေးခင်မှာ အခုလို့ဆောင်ရွက်ပြောဆိုနေမှုတွေဟာတရတင်တဝဲလားပေါ့နော်ဒါို့လဲကမ္ဘောဒီးယားအဝီဂျီဂျုတ်နေနဲ့ဒါစဉ်းစားသင့်ပါတယ်ဒီအာဆီယံတို့ပြောတဲ့ခါမှာအာဆီယံရဲ့အတခြားသောနိုင်ငံတွေရဲ့သဘောထားလေးတွေထည့်သွင်းစဉ်းစားမှဖြစ်တယ်လို့အာဆီယံခြားတာပါဝင်အာဆီယံမှာမြန်မာပြည်အရေးနဲ့ဆုံးဖြတ်တာတဲ့ကိစ္စတွေဆုံးဖြတ်ချက်ရှိပါတယ်ဒါတွေကိုလဲထည့်သွင်းစဉ်းစားမှဖြစ်ပါတယ်အဲဒါတွေကိုထည့်သွင်းစဉ်းစားနေမှရှိပဲနဲ့ကိုယ်သဘောနဲ့ကိုဒါဥက္ကဋ္ဌတာဝန်ယူပြီးတော့ ကိုလုတ်ချင်းလို့လှုပ်မယ်ဆိုတဲ့သဘောဆိုရင်အာဆီယံဒဲမှာအခုလက်ရှိဖြစ်ပေါ်နေတဲ့မြန်မာနိုင်ငံရဲ့ပတ်သက်တဲ့သဘောတရား꿰လုံးမှုတွေကိုပို့ပြီးဆိုးအားစီနိုင်ပါတယ်အဲ့တော့ဒီအာဆီယံဥက္ကဋ္ဌတ ිය ောက်နေတဲ့ကတော့အခုလက်ရှိချိန်နေဒီကိုမှန်မှန်ကန်ကန်သုံးသပ်ပြီးဒီအခြားသောအာဆီယံနိုင်ငံဒီနဲ့လက်တာဝန်ညှိနှိုင်းပြီးတဲ့ခါမှာအာဆီယံချာတာပေါ်ရင်အာဆီယံရဲ့မြန်မာပြည်ရဲ့ပတ်သက်တဲ့ဆိုးပြချက်တွေကိုလေးစားလိုက်နိုင်ပြီး ဆောင်ရဖို့လိုတယ်လို့တာပြောကြကြပါနဲ့မိသက်တက်ဖွဲ့ဝင်ရရဲ့ဇနီးခင်ပေါ်အမိစင်းတွေကိုမြန်မာနိုင်ငံမိသက်တက်ဖွဲ့ဌာနချုပ်ကတောင်းခံထားပေမဲ့ပါအတွက်ကြောင့်တောင်းခံနေဆိုတာကိုမဖော်ပြထားပါဘူးမိသက်ဥစည်းထားမှာတော်ဝင်ထမ်းဆောင်လျက်ရှိတဲ့တက်ဖွဲ့ဝင်ရရဲ့ဇနီးခင်ပေါ်အမိစင်းကိုအတိတ်အကျဆင်းပြစုထားရှိဖို့လိုအပ်တယ်လို့ဒီဇင်ဘာလ9ရက်နေ့ရက်စွဲနဲ့ဖီဒီအီးဝန်ကြီးဌာနမြန်မာနိုင်ငံမိသက်တက်ဖွဲ့ဌာနချုပ်ကထုတ်ပြန်လိုက်တာပါ စည်ရင်ဖြူစုရမအသက်62နှစ်နဲ့အထက်အသက်62အောက်ကိုဝင်ဆောင်စည်ရင်စာရီကိုခွဲကြပြီးဖြူစုပေးဖို့ညွှန်ကြားထားပါတယ်တောင်းတာကတော့ဟုတ်ပါတယ်ဘာအတွက်လဲဆိုတော့ကျွန်တော်တို့လည်းမသိရဘူးလို့မိသက်တက်ဘွဲအရှက်တကြီးတူကပြောပါတယ်လက်ရှိချိန်မှာအကျန်းဘတ်တက်နဲ့ရဲမိတာစုဝင်တွေကိုအရေးကြုံလာရင်တက်နှက်တိုင်းအောင်တင်နေပေးနေရတဲ့သတင်းတွေအရောက်ဖြိတဲ့အောက်ကမိသက်တက်ဘွဲဝင်နေရဲမိသားစုဝင်တွေကိုလည်းအတုံးချဖို့စည်ရင်တောင်းတာဖြစ်နိုင်တယ်လို့အငိမ့်စားတက်အရှက်ကြီးတူကသုံးသပ်ပါတယ် မြန်မာနိုင်ငံမိသက်တပ်ဖွဲ့ဌာနချုပ်မိသက်ဥစည်းဌာနရုံးချုပ်ဗဟုမိသက်တင်ရန်ချောင်းပြင်ဦးလွင်အပါဝင်ဤပြတော်တိုင်းဒေသကြီးပြည်နယ်မိသက်ဥစည်းမှုခရိုင်မြို့နယ်နေနေမြီမိသက်စခန်းဒီမှာတာဝန်ထမ်းဆောင်နေတဲ့တပ်ဖွဲ့ဝင်တွေရဲ့ဇနီးခင်ပွန်းစင်ကိုအသေးစိတ်ပြသပြီးဒီဇင်မာလာရှည်ရမွန်လွယ်၃နိုင်အရာမြန်မာနိုင်ငံမိသက်တပ်ဖွဲ့ဌာနချုပ်စီမံကြီးရဌာနခွဲကိုမပြတ်မကွက်ပေးပို့သွားဖို့ညွှန်ကြားထားပါတယ် မကြာခင်စတင်တော့မယ့်အမေရိကန်နိုင်ငံသားရေးဝင်ကြီးအန်တိုနီဘလင်ကန်ရဲ့အာဆီယံ၃နိုင်ငံခီးစဉ်အတွင်ရောက်ရှိတဲ့နိုင်ငံတိုင်းမှာစိုးတထက်စိုးလာနေတဲ့မြန်မာနိုင်ငံအခြေအနေကိုဆွေးနွေးမယ်လို့အမေရိကန်နိုင်ငံသားရေးဝင်ကြီးဌာနကဒီဇင်ဘာ၈ရက်နေ့မှာထုတ်ပြန်လိုက်ပါ American နိုင်ငံသားရေးဝင်ကြီးဟာလာမယ့်သတင်းပတ်အတွင်း Indonesia ၊ Malaysia နဲ့ထိုင်းနိုင်ငံကိုတွားရောက်မှာဖြစ်ပြီးဒီခီးစဉ်ဟာပုံမှုဆိုးရလာတဲ့မြန်မာနိုင်ငံရဲ့ဆွေးနွေးပိုးနဲ့တရုတ်ကိုရင်ဆိုင်နေရတဲ့ American ရဲ့မဟာဗျူဟာအရှိတောင်အရှာအောက်ကဘလောက်အေးပါတလဲဆိုတာကိုပြသဖို့အထူးကဖြစ်တယ်လို့ဆိုပါရယ်အကြံပတ်ဆေသူကအနာတသိရင်ကဆာလို့ American ဟာပြင်းထန်တဲ့ကန့်ကွက်မှုတွေအချင်းချင်းပြုလုပ်ခဲ့တယ်လို့မြန်မာစစ်ကောင်ဆောင်တွေကလည်းဆိုးရွားလွန်လာတဲ့လူမဆတ်မှုမျိုးစုံကိုကျူးလွန်ရင်းကျူးလွန်နေပါတယ် အမေရိကန်နိုင်ငံသား၏ဝင်ကြီးရဲ့ခီးစမှာတရုတ်နဲ့ပပသက်ပြီးပို့ပို့ခိုင်မာလာတဲ့အမေရိကရဲ့မူဝါဒတွေကိုအဓိကထားဆွေးနွေးမယ်လို့သိရပါဗျ။အင်ဒိုနီးရှားနိုင်ငံမှာအင်ဒိုပစိဖိတ်ဒေသရဲ့အရေးပါမှုနဲ့မလေးရှားနိုင်ငံမှာအရှိတောင်အာရှဒေသတွေလွတ်လပ်ပွင့်လင်းမှုကိုဆက်လက်ထိန်းသိမ်းထားဖို့ကိစ္စကိုပြောဆိုမယ်လို့အမေရိကန်နိုင်ငံသား၏ဝင်ကြီးဌာနရဲ့ကြေညာချက်မှာဖော်ပြထားပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်ပြဆက်ပေးပါမယ်။ အိန္ဒိယနိုင်ငံရဲ့ကာကွယ်ရေးဦးစီးချုပ်ဘီဘီရာဝတ်စီးနင်းလိုက်ပါလာတဲ့ရဟယင်ဟာခုနောမျိုးအနီးမှာပြတ်ကျသွားခဲ့ပြီးတဲ့နောက်လိုက်ပါစီးနင်းလာသူ၁၄ဦးအနက်ကာကွယ်ရေးဦးစီးချုပ်ဘီဘီရာဝတ်အပါအဝင်၇ဦးကတိစုံနေတာပါသတင်းမှာအိန္ဒိယသတင်းဌာနရဲ့ဖော်ပြချက်အရကာကွယ်ရေးဦးစီးချုပ်ဘီဘီရာဝတ်ဟာလေယာဉ်ပြတ်ကျတဲ့အချိန်မှာအသက်ရှင်နေသေးပြီးတော့ဆေးရုံကိုပို့ဆောင်စင်မှတိစုံသွားခဲ့တာဖြစ်တယ်လို့ဖော်ပြပါပါတယ်။ ရုရှားနိုင်ငံတော် MI70F5 အမျိ न न ုးသားရုရှားနိုင်ငံတော် MI70F5 အမျိုးသားယဟက်ရင်ကိုစီနင်းခဲ့တဲ့ကောက်ဝေးယူစီချုပ်ပြည်ပရာဝက်ဟာတမီနာတူးပြည်နယ်မှာရှိတဲ့ကောက်ဝေးယွင်တန်းကောလိပ်ကျောင်းတစ်ခုကိုတောင်းရင်လန်ခုလက်မှာယဟက်ရင်ပြဲကြခဲ့တာပါငါတို့အသက်ရှင်သူနှစ်ဦးကိုကယ်တင်နိုင်ခဲ့တယ်အဲဒီထဲကတဦးကတော့ဖိပင်ရာဝက်ဖြစ်ပါတယ်သူကအသက်ခပ်အုပ်အုပ်နဲ့သူ့နာမည်ကိုပြောပါတယ်သူကစင်းရုံပို့ဆောင်စင်မှာပဲအသက်ဆုံးရှုံးခဲ့တာပါလို့ကယ်ဆယ်ရေးသမားတဦးကပြောကြားခဲ့ပါတယ် အိန္ဒိယကာဂွေဦးစီချောဖိပိနာဝတ်ဟာအိန္ဒိယစစ်တပ်တစ်ခုလုံးကိုတိုးတက်အောင်ပြုလုပ်ပေးနိုင်တဲ့ကာဂွေကြီးဦးစီချောတအုပ်အဖြစ်ကြော်ကြားသူဖြစ်ပါတယ်။လင်းပြည့်ကြောက်မှုကြောင့်သူ့ရဲ့အမျိုးသမီးဖြစ်သူလဲအသက်ဆုံးရှုံးခဲ့ပါတယ်။တောင်အာဖရိကကနေပြန်ပေါ်လာတဲ့ကိုဗစ်မျိုးကွဲစ်အိုမီကရွန်ဟာအခုအခါနိုင်ငံပေါင်း58နိုင်ငံမှာတွေ့ရှိနေပြီဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ကထုတ်ပြန်အသိပေးလိုက်ပါတယ်။ အပြင်မှာ WHO ကတော့ Omicron ဟာကုသနိုင်ခြင်းများပြပေမဲ့ data မျိုး괴တဲ့ပျော့ပြောင်းတဲ့သဘောရှိတယ်လို့ခန့်မှန်းသုံးသတ်ထားပါဗျ။ဒီသုံးသတ်ချက်ပေါ်မှာတော့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကသူတို့ရရှိထားတဲ့အထောက်အထားတချို့ကိုအခြေခံပြီးတော့ပြောပြလာခဲ့တာပါ။ Omicron နဲ့ပတ်သက်လို့ဒီထက်ပိုမိုတဲ့အချက်အလက်တွေကိုရှာဖွေလေ့လာဖို့လိုအပ်သေးတယ်လို့မျိုး괴တဲ့ဟာပျော့ပြောင်းတဲ့သဘောရှိပြပေမဲ့မြန်မာ့ရဲ့ကုသမှုအခြေအနေတွေကြောင့်ကျန်းမာရေးစနစ်ယိုယွင်းသွားနိုင်ပြီးလူသေဆုံးတာတွေရှိလာနိုင်တယ်လို့ထပ်မံအသိပေးခဲ့တာပါ။ ဒါပေမဲ့ data မျိုးကွဲတစ်ဖြော့ပြောင်းနိုင်တယ်လို့ဒီစင်ဘာလာရှယ်နေမှာပြုတ်လို့တဲ့သတင်းစာရှင်းလင်းပွဲမှာ WHU ရဲ့ညွှန်ကြားရေးမှုချုပ် Testro ကပြောကြားခဲ့ပါဗျ။အောက်ကစားသတင်းကိုတင်ဆက်ပေးပါမယ်။အသင်းအရှိတရားကိုလက်ခံရလိမ့်မယ်လို့ဘာစီလိုနာနီပြစာဘီပြောလိုက်တဲ့အကြောင်းကြူကျော်မျိုးကတင်ဆက်ပေးပါပါ။ဘာစီလိုနာနီပြစာဘီကဘိုင်ယန်မြူးနစ်ကို3-2နဲ့အရေးနိမ့်လိုက်ရတဲ့ချန်ပီယံလိအုပ်စုနောက်ဆုံးပွဲစဉ်အပြီမှာအသင်းရဲ့တကယ်အရှိတရားကိုလက်ခံရလိမ့်မယ်လို့ထုတ်ဖော်ပြောကြားခဲ့ပါဗျ။ ဘားစီလိုနာဟာဘိုင်ယန်မြူးနစ်နဲ့အौစုနောက်ဆုံးပွဲစဉ်မရှင်ပြိုင်ခင်မှာအौစုဒုတိယအဖြစ်ရပ်တည်နေပြီးမဲ့အौစုနောက်ဆုံးပွဲစဉ်တွေအပြီးမှာတော့တတိယနေရာကိုရောက်ရှိပြီးယူရိုပါလိစီဆင်းခစားရမယ့်အခြေအနေဖြစ်ခဲ့ရတာပါဘားစီလိုနာအသင်းဟာဘိုင်ယန်မြူးနစ်အသင်းကို3-2ဂိုးမရှိနဲ့အနိုင်ရနေပြီးအခြားတစ်ဖက်မှာတော့အौစုနောက်ဆုံးပွဲစဉ်မှာမေဖီကာအသင်းကဒိုင်းနမိုကီကို2-2ဂိုးမရှိနဲ့အနိုင်ယူသွားခဲ့တဲ့အတွက်မေဖီကာဟာဘိုင်ယန်မြူးနစ်နဲ့အတူနောက်တစ်ဆင့်တက်ခွင့်ရသွားခဲ့ပါတယ် ဘားစီလိုနာရဲ့အရှုံးကြောင့်အသင်းဟာနောက်ဆုံး၃၁လတာဂါလာပြတ်သတ်မှုအတွင်းယူရိုပါလိစီကိုပထမအဆုံးအကြိမ်စင်ကစားရမယ်မှတ်တမ်းလဲဝင်သွားခဲ့တယ်လို့ဘိုင်အျူနီရဲ့ပွဲစဉ်မှာအသင်းအနေနဲ့ပြိုင်ဘက်ကိုလွှမ်းမိုးကစားနိုင်ခဲ့တာတွေရှိဘူးလို့နီပြဇာဗီကဝန်ခံသွားခဲ့ပါတယ်ဇာဗီမတိုင်ခင်အသင်းကိုတာဝန်ယူခဲ့တဲ့နီပြရော်နယ်ကိုမဲလက်ထက်ကချန်ပီယံလိရလဆူရီဟာအခုလိုနောက်ဆက်တွဲအကျိုးဆက်တွေအဖြစ်ဘားစီလိုနာအသင်းကိုရိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်အခုနောက်ဆုံးမိုးလေဝသတရင်ကိုတော့မှန်းနှန်းဖြူကတင်ဆက်ပေးပါပါ တိကအနေဒစ္စမါကိုရနေ့အတွက်မူလပါတာအချင်းရှင်တို့တင်ဆက်ပေးတော့မှာပါမူလပါတာနဲ့ဆရာဘီရာယွင်ချမဦးစိဌာနိုင်ရဲ့ထုတ်ပြန်ချက်အရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အရှေ့အလဲပိုင်းတို့မှာတဲ့အနေငင်ဖြစ်ထွနေပြီးဆန်ဘင်္ဂလားပင်လယ်အော်မှာတဲ့အသိတင်းဖြစ်ထွနေပါသေးတယ်ဒါဖြစ်မနေတဲ့ comment ချက်ကတော့စကန်နန်ဒီသားကြီးအထက်ပိုင်းကချင်ပြည်နယ်ချင်းမိနယ်နယ်ရခိုင်ပြည်နယ်တို့မှာညရာကွတ်ကျော်မှန်းတိချုံရွာနိုင်ပါတယ်ရွာရဲရအောင်60ဖြစ်ပါတယ် ကနန်ဒီသားကြီးအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းတနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်တို့မှာတအိတ်အင်အင်ဖြစ်ထိုးနေပြီးစံတိုင်းဒီသားကြီးနေပြည်နယ်တို့မှာအများအပြစ်တ ਾਇ ရပါမယ်မြမပင်ရဲ့ပြခင်မန်ဆက်ကတော့လိုင်းအင်အင်ရှိပါမယ်လိုင်းအမြင့်ဟာမြမကရင်နယ်တဲ့ဆောင်နဲ့ကန်လုပင်လေပြည်တို့မှာလေးပေမှခုနှစ်ပေခန့်ရှိနေပါတယ်ဆက်လက်ပြီးနောက်နေ့အတွက်ခမန်ဆက်ကတော့စကနန်ဒီသားကြီး ချင်းမီနဲ့ရှမ်းမီနဲ့ချင်းမီနဲ့လည်းကြာပြီးနေတို့မှာညှော့အပူချိန်တွေအနေငယ်ရောင်းနေနိုင်ပါတယ်။ Data News Agency ရဲ့နောက်ဆုံးရသတင်းတွေကိုတနင်္လာနေ့ကနေစနေနေ့အထိနေ့စဉ်ည9:00နာရီအချိန်တိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပြီး Data News Agency Facebook Page မှာရော YouTube မှာပါကြည့်ရှုနိုင်အောင်ဆက်နိုင်မှာဖြစ်ပါ ared ။ကြည့်ရှုတင်ပါရရှင်။